အားလုံးပဲမင်္ဂလာပါခင်ဗျာရန်ကုန်တိုင်းမှပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့နာမည်အကြီးဆုံးရုပ်ရှင်တွေရဲ့အထူး effect တွေမပါခင်တဲ့ပါပြီးနှိုင်းယှဉ်မှုတွေအကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာ1980ခုနှစ်မှာ virtual effect တွေကိုစတင်အသုံးပြုပြီးကတည်းကများစွာတိုးတက်လာခဲ့ပါတယ်တိုးတက်မှုတွေကိုတော့မစင်းစားမိလောက်အောင်စိတ်ကွင်းရဲ့ဇလံတွေကိုလက်တွေ့ဘဝတဲ့အထိခေါ်လာနိုင်တဲ့ Hollywood ကအဓိကပြုလုပ်ခဲ့ပါတယ်အဲ့ဒီတဲမှာတော့ကျွန်တော်တို့ငယ်စဉ်ကတည်းကနှစ်သက်ခဲ့တဲ့ကာတွန်းစက္ကန့်တွေလည်းအပါဝင်ပဲဖြစ်ပါတယ်။ဒါကြောင့်ဒီကနေ့ဗီဒီယိုမှာတော့နာမည်ကြီးရုပ်ရှင်ဇာတ်ကားတွေရဲ့အကောင်းဆုံးဇာတ်ဝင်ခန်းတချို့နဲ့ effect တွေမပါခင်တဲ့ပါပြီးဘလို့ပြောင်းလဲသွားလဲဆိုတာကိုဖော်ပြပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာ။နံပါတ်9 Maleficent Mistress of Evil Angelina Jolie ဟာဒီ2019ခုနှစ်တုန်းကထွက်ရှိခဲ့တဲ့စိတ်ကွင်းရင်ရုပ်ရှင်ဇာတ်ကားမှာပြန်တန်းခြင်းအမှုပညာကိုပြသခဲ့ပါတယ်။ဒီကစကရင်ကြီးမှာတော့တကယ်ပုံအတိုင်းမြင်ရစေဖို့ CGI တွေကိုအသုံးပြုခဲ့ပြီးတော့သူရဲ့အတောင်ပံတွေဟာကွန်ပျူတာနဲ့သာပြုလုပ်ထားတာပဲဖြစ်ပါတယ်။ပြန်တန်းဖို့အတွက်ကတော့ဝါယာတွေကိုအသုံးပြုတဲ့ရိုးရာနီလန်ဟာစတင်ပြန်တန်းခြင်းနဲ့ရေပြင်ပေါ်ဆင်းသက်ခြင်းအစရှိတဲ့အတိုင်းအတာတစ်ခုထိသာအလုပ်ဖြစ်ခဲ့ပါတယ်။ဒါကြောင့် VFX အဖွဲ့ဟာ Angelina Jolie နဲ့တခြားစက်ကောင်တွေအတွက်နှစ်ခွခရင်ပါတဲ့ဆိုင်းကျိုးတွေကိုအသုံးပြုပြီးတော့ပြန်တန်းနိုင်အောင်တည်ထွင်ထားခဲ့ကြပါတယ်။ဒီကဆိုင်းကျိုးတွေကတော့ဒီလိုအလုပ်လုပ်ပါတယ်။သူကအလဲမှာအချုံမရှိဘဲနဲ့ဒီခရင်ခွဘလို့ပုံရှိလဲဆိုတာကိုဒီမှာကြည့်လိုက်ပါအလဲကအချုံဟာဇက်ကောင်တွေရဲ့နေရာဖြစ်ပြီးတော့အနောက်ဘက်မှာစတီယာရင်ဝီးပါကညနေကျနေချိတ်ဆက်ထားတဲ့ဝိုင်ယာတွေလည်းသူမှာပါဝင်ပါတယ်နောက်ပြီးဒီကအပြာရောင်ဝတ်စုံနေတဲ့လူတွေဟာဘိန်းကိုကိုယ်တိုင်ထိန်ချုပ်ကြပါတယ်ဒါကြောင့်ဒီခရင်ခွဆိုင်ကျိုးဟာအလုတော်တော်ဖြစ်ပါတယ်အထူးသဖြင့်နောက်ပြန်ရှေ့ဘေးတိုက်ပြန်တန်းတဲ့ဇဝင်ကန်းတွေကို360ဒီဂရီလှုပ်ရှားမှုနဲ့ပြုလုပ်ပေးနိုင်ပါတယ်တခါဒီရန်တရုတ်ဆောင်၃ယောက်ကိုဆိုင်းကျိုးမှာချိတ်ဆက်ပြီးတဲ့နောက် CGI နောက်ခံတွေနဲ့ပြုလုပ်ကြပါတယ်။နောက်ပြီးဂျိုလီရဲ့ဂျောကအပြာရောင်အချုံတစ်ခုကတော့ကွန်ပျူတာပြုလုပ်အတောင်ပံတွေထည့်သွင်းရမယ့်နေရာပဲဖြစ်ပါတယ်။အဲဒီထဲမှာတော့ CGI အဖွဲ့ဟာအတောင်ပံကိုသဘောဝလှုပ်ရှားမှုတွေနဲ့ကန့်ညီအောင်ပြုလုပ်ပေးထားပါတယ်။နံပါတ်6 Terminator 2 Judgment Day ဒီရုပ်ရှင်ဟာဆယ်စုနှစ်သုံးခုစာလောက်အသက်ကြီးနေပြီဖြစ်ပေမဲ့ဗီလိန်ဇက်ကောင် T1000 ဟာကျွန်တော်တို့စိတ်ကူးထဲမှာတော့လက်ဆန်နေစေပါ T1000 အတွက်အသုံးပြုတဲ့ Virtual Effect တွေဟာအဲ့ဒီချိန်နေနဲ့ကြည့်ရင်တော့အလွန်အဆင်ပြေခဲ့ပြီး State of the RCGI တွေအတုတွေတိဖြတ်ခြင်းတွေပေါင်းစပ်က T1000 ကိုပုံစံပြောင်းစေနိုင်ခဲ့ပါတယ်ဒီတန်အရေးပြော Structure ဖြစ်တဲ့ T1000 အတွက် CGI ဟာဒီရုပ်ရှင်အတွက်လိုကိုလိုအပ်ခဲ့ပါတယ်ဒါအပြင်ဒီဇက်ကောင်ဟာသူ့ကိုယ်သူသူထိလိုက်သမျှအရာအလုံးဖြစ်နေလဲပြောင်းလဲနိုင်ပါတယ်။ဒီ Virtual Effect ဖန်တီးခြင်းအတွက်ကိုတော့ဒေါ်လာ5မီလီယံလောက်ကုန်ကျခဲ့ပြီး Animator နည်းပညာရှင်နဲ့အနုပညာရှင်တွေပါဝင်လူပေါင်း35ဦးဟာဆယ်လကြာလောက်အောင်ထုတ်လုပ်ခဲ့ရပါတယ်။ဒါကိုအချိန်တော်ကြာအောင်ပြုလုပ်ခဲ့ပေမဲ့ CGI ဇက်ခွက်တွေဟာရုပ်ရှင်ရဲ့5မိနစ်စာသာရှိခဲ့ပါတယ်။ဒီ1000ရဲ့မျက်နှာကိုတော့ Computer Model ပြုလုပ်ဖို့အတွက် VFX အဖွဲ့ဟာ Cyber Scan လို့ခေါ်ဆိုတဲ့ Laser Scan နည်းပညာကိုအသုံးပြုခဲ့ပါတယ်။သူတို့ဟာဇက်ကောင် Robert Patrick ရဲ့မျက်နှာကို laser နဲ့ဖြတ်ပြီးတော့ 3D database ရရှိဖို့အတွက် video camera တွေအသုံးပြုခဲ့ကြပါတယ်။ဒါအပြင် Robert ရဲ့ထင်ရှားတဲ့လမ်းလျှောက်ခြင်းနဲ့ပြေးခြင်းတွေကိုလည်းမှတ်တမ်းရယူပြီး T1000 ကိုတက်နိုင်သမျှတကယ်နဲ့တူအောင်ပြုလုပ်ခဲ့ကြပါတယ်။နံပါတ်9 The Jungle Book ဒီ Jungle Book စကားကိုတော့တခြား CGI အသုံးပြုရုပ်ရှင်တွေနဲ့ကွာခြားစေတာကတော့ဒီစကားရဲ့မှာ Mowgli ဖြစ်တဲ့တရုတ်ဆောင်ခဲ့တဲ့တရုတ်ဆောင်နီဆက်တီတူဦးတဲ့တာ Blue Screen နောက်ခံနဲ့ရိုက်ကူးခဲ့တာပဲဖြစ်ပါတယ်။ဒီစကားကိုတော့တိရစ္ဆာန်မျိုးနဲ့ဝင်ပေါင်း80နဲ့ပတ်ဝန်းကျင်တစ်ခုလုံးကို CGI နဲ့ဖန်တီးခဲ့ကြပြီးတော့မြင့်မြန်းဖို့အတွက်တိရစ္ဆာန်ရုပ်တွေနဲ့အပြာရောင်ဝတ်စုံဝတ်ဆင်ထားတဲ့လူတွေကိုသာအသုံးပြုခဲ့ကြပါတယ်။နောက်ထပ်တကယ်ကဘာမှာမသွားရောက်နိုင်တဲ့ Digital တောအုပ်ကိုဖန်တီးခဲ့ပြီး VFX အဖွဲ့ဟာ Avatar ရုပ်ရှင်ဇာတ်ကားတွေက Pandora နဲ့ဆင်တူတဲ့စိတ်ကူးရင်ပုံဝင်ခြင်းနဲ့ပရိသတ်တွေကိုအံ့အားသင်စေခဲ့ပါတယ်။လူမျက်လုံးအတူဟာအတူရောင်တွေကိုသိနိုင်တာကြောင့် Effect အဖွဲ့ဟာလိမ့်စံပါးစပ်တွေကနေလူစကားပြောတဲ့အခါဘလို့ရွေးရှားတယ်ဆိုတာကအစားသဘောဝကြအောင်စူးစမ်းပြုလုပ်ခဲ့ကြပါတယ်။သူတို့ဟာလိမ့်စံတွေရဲ့ကြွက်သားဖွဲ့စည်းပုံတွေဖန်တီးဖို့အတွက် Software တစ်ခုကိုတော့တည်ထွင်ထားခဲ့ပါတယ်။ဒီလိုတောအုပ်ရဲ့ virtual effect တွေကိုဖန်တီးဖို့အတွက်ရိုက်ကွက်800နီးပါးလောက်ရိုက်ကူးခဲ့ရပါတယ်။ဒီစကားတွေက VFX ရိုက်ကွက်တွေဟာနိုင်ပေါင်း38မီလီယံလောက်ကြာအောင်တရုပ်ဖော်ခဲ့ရပါတယ်။ပြန်များအနေနဲ့ရိုက်ကွက်တစ်ခုကိုတရုပ်ဖော်ဖို့နိုင်14နိုင်ကနေ24နိုင်လောက်ထိကြာခဲ့ပြီးအများဆုံးအနေနဲ့42နိုင်ကြာမြင့်ခဲ့ပါတယ်။နောက်ပြီးအိန္ဒိယရဲ့ remote တတော်ပေါင်း 1000 ကိုဓာတ်ပုံရိုက်ကူးပြီးတော့ထုတ်လို့ရနှောင်းပိုင်းမှီညာဖြစ်နေအသုံးပြုခဲ့ပါသေးတယ်။
ီးရဲ့နောက်မှာတော့လိမ့်ဆန်ဇက်ကောင်တွေနဲ့မော်ကလီကိုထည့်သွင်းပြီးတော့အခုလိုနောက်ဆုံးရလဒ်ကိုရရှိစေခဲ့ပါတယ်။နံပါတ်4 The Walk 1984ခုနှစ်တုန်းက New York World Trade Center ရဲ့အမှားတာဝါနှလုံးကြားကျိုးတန်းလမ်းလျှောက်ပြပြီးနာမည်ကြီးခဲ့တဲ့ Philip Pepetti ဆိုတဲ့အမျိုးသားရှိခဲ့ပါတယ်။ဒီအန်ဝါစီယာစတန်ကိုတော့ပယ်လီပီပတီအဖြစ်နဲ့ဂျိုဇက်ဂေါ်ဒန်လက်ဗစ်ကပါဝင်သရုပ်ဆောင်ခဲ့တဲ့2015ခုနှစ်ရုပ်ရှင် The Walk ရုပ်ရှင်မှာပြန်လည်ဖန်တီးခဲ့ပါတယ်။ဒီဇက်ကရိုက်ကူးချိန်မှာအမှားတာဝါတွေမရှိတော့တဲ့အတွက်ထလုတ်သူတွေဟာအရာအလုံးကိုအတူအဖြစ်နဲ့ဖန်တီးခဲ့ရပါတယ်။ဒီလိုနဲ့အဖွဲ့ဟာအမှားတာဝါအပါအဝင်နေရာတစ်ခုလုံးကိုဒီဂျစ်တယ်နည်းပညာနဲ့ဖန်တီးထားခဲ့ပါတယ်။သူတို့ဟာဆောက်တာဝါရဲ့ထိပ်ပိုင်းကိုတော့ရုပ်ပိုင်းဆိုင်ရာတိဆောက်ခဲ့ပြီးတော့ green screen ဧကပေါင်းများစွာဝန်ရံထားခဲ့ပါတယ်။တခြားအရာတွေဖြစ်တဲ့တာဝါတွေ၊ကောင်းကင်တွေ၊တိမ်တွေ၊မြို့ပြမြင်ကွင်းတွေနဲ့ပရိသတ်တွေကိုပါဇက်အဟောင်းသားဖြစ်စေခဲ့တဲ့အမြင့်တွေကို digital နည်းပညာအရနဲ့ပဲဖန်တီးထားခဲ့တာပဲဖြစ်ပါတယ်။ဝါယာအတွေ့အကြုံရှိခဲ့တဲ့ Gordon Levitt ဟာပတ်တီနဲ့လေ့ကျင့်ခဲ့ပါတယ်။ရှေ့မြောက်နေ့ပြီးမှတော့သူဟာဝါယာပေါ်မှာအကူအညီမပါဘဲနဲ့လမ်းလျှောက်နိုင်ခဲ့ပြီးရိုက်ကူးရေးတစ်လျှောက်ဆက်လက်လေ့ကျင့်ခဲ့ပါတယ်။ပေါ်ပြီးတော့ခက်ခဲတဲ့စတန်တွေကိုတော့တရုပ်ဆောင်ပေးတဲ့ကိုပွားနဲ့အတူတရုပ်ဆောင်ဟာဂျိုဒန်လက်လျှောက်ခြင်းတွေကိုဆောင်းစတိတ်တွေမှာတရုပ်ဆောင်ခဲ့ကြပါတယ်။ဒီဇက်ကားမှာတော့တာဝါရဲ့အပေါ်ဘက်နှစ်ထပ်ကိုပြန်လည်တိဆောက်ထားပြီးတော့ဂျိုရီဟာမြေပြင်ပေါ်ဆက်နှက်ပေးအမြင့်တီရှိပါတယ်။3D model ကိုစတန်ကိုပွားရဲ့လှုပ်ရှားမှုနဲ့ကပ်ညီအောင်ပြုလုပ်ထားပြီးတော့ Gordon Levitt ရဲ့တရုပ်ဆောင်မှုကိုပါထည့်ပေါင်းထားပါတယ်။နေ့စဉ်ဒီတိုင်းတူကြီးအားဗီဒီယိုတွေကိုအခုလိုအမြဲတမ်းတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ YouTube Channel ကို Subscribe လုပ်ထားပြီးတော့ကျွန်တော်တို့ရဲ့ရန်ကုန်တိုင်း 1GTV Facebook Page အစ်စ်ကိုလည်း Like and Share လုပ်ပေးထားကြပါအောင်ခင်ဗျာ။နံပါတ်3 Interstellar Christopher Nolan ကိုတော့ Green Screen အနေငယ်သာအသုံးပြုပြီးတော့လက်တွေ့ဆန်တဲ့ Virtual Effect တွေကိုဖန်တီးခြင်းနဲ့လူသိများကြပါရစေ။အခုလိုမိုက်ဆာဗာဂျူရယ်တွေနဲ့ရုပ်ရှင်တကားအတွက်နိုလန်ရဲ့တခြားရုပ်ရှင်တွေဖြစ်တဲ့ The Dark Knight Rises တို့မဟုတ် Inception တို့လောက်ဗာဂျူရယ် effect များများဆဆမပါဝင်ခဲ့ပါဘူး။ဒါပေမဲ့ Interstellar တိုက်ပြန်ရုပ်ရှင်ဇာတ်ကားမှာတော့ effect တွေကိုအရင်ဖန်တီးခဲ့ကြပြီးတော့တရုပ်ဆောင်တွေအရင် green screen ရှေ့မှာတရုပ်ဆောင်ရမယ့်အစားတရုပ်ဆောင်တွေအနောက်ကို digital projector တွေကနေမီထိုးပြထားနိုင်ခဲ့ကြပါတယ်။ဒီရုပ်ရှင်ကိုတော့လက်တွေ့ကြစီဖို့အတွက် Interstellar ရဲ့ကမ္ဘာမြေအခြေခံဇက်ကွက်တွေမှာ virtual effect အနည်းငယ်ကိုသာအသုံးပြုခဲ့ပါတယ်။အဲ့ဒီတဲကတခုကတော့တဲမှုန်တိုင်းဖြစ်ပြီးတော့တင်ချာနေရတီကြတဲ့ Black Hole, Wind Hole များစွာသောဂျိုရီပါဝင်တဲ့နိုလန်ရဲ့အကသခီးသွားမြင်ဝင်တဲ့နိုင်ရှင်ခဲ့ပါတယ်။ဒီဇာတ်ကားတွေကထူးခြားတဲ့ပြက်ွက်ကတော့အကသရင်မူဂျိုဇက်ကူပါဟာ Tesseract ထဲကနေအချိန်တွေချိတ်ဆက်နေတဲ့အတိတ်ကသူ့ရဲ့သမီး Muff နဲ့ဆက်သွယ်ရာ 4D အကသတွေကိုရောက်လာတဲ့ဇာတ်ဝင်ခံပဲဖြစ်ပါတယ်။ဒီ concept ကိုတော့ Slit Scan တပုံရဲ့ 4D extension နဲ့ပြုလုပ်ထားတာပဲဖြစ်ပါတယ်။မာဖီးယားအိမ်ခန်းထဲမှာရှိတဲ့အရာအလုံးကိုအရည်သွင်းမြင်စကန်နဲ့ကန်ဖတ်ပြီးဒီဂျစ်တယ်ပုံစံဖန်တီးထားခဲ့ပါတယ်။နောက်ပိုင်းမှာတော့ဒီကနေများစွာသော timeline တွေဖန်တီးခဲ့ကြပါတယ်။ဒီဇာတ်ကားရဲ့ 3D အဖွဲ့ဟာ digital model ကိုသာအသုံးပြုပြီးတော့ရုပ်ပိုင်းဆိုင်ရာ Tesseract ကိုအဆုံးရှိကျယ်ပြန့်အောင်ပြုလုပ်နိုင်ခဲ့ကြပါတယ်။နံပါတ်2 Captain Marvel Avengers Endgame ထဲမှာ Captain Marvel ဟာနောက်ဆုံးမှရောက်လာပြီးကြီးမားတဲ့အာကာသယာဉ်တွေကိုဖျက်ဆီးခဲ့ကြတာအလုံးပဲမှတ်မိကြမှာပါ။2019ခုနှစ်မှာထုတ်လုပ်ခဲ့တဲ့သူမရဲ့ဒီကုတော်ရုပ်ရှင်မှာတော့ဇက်ကွက်တော်တော်များများမှ CGI effect တွေကိုသာအသုံးပြုခဲ့ကြပါတယ်။ဥပမာသူမရဲ့လက်ကနေရောင်ကြီးတွေဖြစ်တဲ့အခန်းပဲဖြစ်ပါတယ်။ဒီကအစိမ်းရောင်ဝတ်ဆင်ထားတဲ့ဒီလိုနှုတ်ဦးဟာသူမရဲ့အနောက်ကနေရောင်ကြီးတွေဖြစ်ပင်းနေတာကတော့တကယ်ကိုယူမိုက်တဲ့ idea ပဲဖြစ်ပါတယ်။ဒီဇက်ကားရဲ့ VFX အဖွဲ့ဟာဒီ effect ကို LED လက်ပတ်တွေအသုံးပြုပြီးတော့ဖန်တီးခဲ့ပါတယ်။သူမအနေနဲ့ကဘာပေါ်ပြုတ်ကျလာတဲ့ရိုက်ကွက်မှာတော့သူမအတွက် digital ကူပေါင်းကိုအသုံးပြုခဲ့ပြီးလိုအပ်တဲ့နေရာတွေမှာသာသူမရဲ့မျက်နှာကိုထည့်သွင်းခဲ့ပါပြီ။သူမဟာအာကာသကနေပြုတ်ကျလာတာကိုဖန်တီးဖို့အတွက်သူမအောက်မှာ blue screen ဝတ်စုံတွေနဲ့ရွေးရှားနေကြတဲ့လူတွေရှိပြီးတော့သူမကိုကြိုးဆွဲကောင်တဘာဝကြကြရွေးရှားမှုကိုဖြစ်စေခဲ့တာပဲဖြစ်ပါပြီ။နံပါတ်1 The Matrix Matrix ရုပ်ရှင်ဇာတ်ကားဟာအမိုက်ဆုံး sci-fi ဖန်တီးမှုတစ်ခုဖြစ်ကုန်တာမကဘဲနဲ့ဒီကဇာတ်ကွက်တစ်ခုဟာ special effect အသုံးပြုခြင်းကြောင့် Hollywood အပြင်တခြားနေရာတွေမှာပါနာမည်ကြီးသွားခဲ့ပါတယ်။အဲဒါကတော့ Neo ဟာ Agent Smith ရဲ့ကြီးစံတွေကိုအလွယ်တကူရှောင်ပြတဲ့အပြက်ွက်ပဲဖြစ်ပါတယ်။ဒီကကြီးစံ special effect တွေဟာရိုက်ကွက်ကိုအနည်းပြက်ွက်နဲ့ရိုက်ကူးစင်တယ်လောက်အောင်အချိန်ကြိုက်ဖန်တီးထားပြီးတော့ကင်မရာဟာပုံမှန်နှုန်းနဲ့ရွေးရှားရိုက်ကူးခဲ့ပါတယ်။ဒီ effect ကိုဖန်တီးတဲ့နည်းလမ်းတွေထဲမှာ OAR photography ရဲ့ expanded version ပါဝင်ပြီးတော့ဒါကို time slide ဓာတ်ပုံနည်းပညာလို့ခေါ်ဆိုကြပါတယ်။ဒီနည်းပညာမှာတော့ကင်မရာများစွာကိုအရာဝတ္ထုပက်ပက်လေချိန်ထားပြီးတော့ခလုံနှိမ့်လိုက်ရုံပါပဲ။
ဒီပြောက်ကွက်ကိုတော့တရုတ်ဆောင်ကိုဝါယာရီနဲ့ချိတ်ဆက်ကမိုးရှင်းကပ်ချာနဲ့ရိုက်ကူးထားပြီးတော့ရှူတော့မျိုးစုံကများစွာသောရုံငိန်ကင်မရာတွေနဲ့အပိုင်းတွေကိုရိုက်ကူးခဲ့ပါတယ်။ကင်မရာတွေကိုတပြိုင်တည်းမရိုက်ကူးစေဘဲနဲ့ Virtual Effect အဖွဲ့ဟာကင်မရာတွေကိုတစ်ခုပြီးတစ်ခုစက္ကန့်အစိတ်ပိုင်းသာခြားပြီးတော့ရိုက်ကူးစေခဲ့ပါတယ်။ဒါကြောင့်လှုပ်ရှားမှုတိုင်းကိုရိုက်ကူးနိုင်ပြီးတော့အနည်းပြောက်ကွက်ဖန်တီးနိုင်ခဲ့ပါတယ်။နောက်ထပ် frame တွေကိုပေါင်းစပ်လိုက်တဲ့အခါမှာတော့အနည်းပြောက်ကွက် effect တွေဟာပုံမှန်တစ်စက္ကန့်24 frame ရရှိရမယ်အစား1စက္ကန့်ကိုချိန်နှုန်း 12,000 frame အထိရရှိခဲ့ပါတယ်ခင်ဗျာ။ကျွန်တော်ဒီနေ့တင်ဆက်ပေးခဲ့တဲ့နာမည်အကြီးဆုံးရုပ်ရှင်တွေရဲ့အထူး special effect တွေမပါခင်တဲ့ပါပြီးနှိုင်းရှင်မှုတွေအကြောင်းကိုကျောင်းရန်ပြည်သူများအလုံးပဲနှစ်သက်ကြမယ်လို့ထင်ပါတယ်။ဒီကြောင်းနဲ့ပတ်သက်ပြီးပရိသတ်ရဲ့ထင်မြင်ချက်တွေကိုလည်း comment မှာပါဝင်ဆွေးနွေးပေးသွားကြပါဦးခင်ဗျာကျွန်တော်ရောင်းတိုင်း page ကနေ့စဉ်နေ့တိုင်းထူးထူးခြားခြားဗီဒီယိုတွေများနဲ့တက်ဆက်နေတဲ့အကြောင်းကျွန်တော်ရောင်းတိုင်း page ကို like save လုပ်ထားပြီးစောင့်ကြည့်တာလို့ရပါတယ် video တစ်တည်းမြဲတင်တာကြည့်ရှုနိုင်မှုအတွက်တော့ subscribe ပေးကောင်းခေါင်းလောင်းလေးကိုလည်းနှိပ်ပေးသွားကြပါဦးခင်ဗျာအားလုံးကိုကျေးဇူးတူတင်ရှင်နေပါတယ်ခင်ဗျာ